site 22ရဲ s 1> <S 1> s t t ့ concrete hogan တခြားတနက်တန်တွေပဲ့တင်တန်ထပ်သွားပြီးအခန်းတိုင်းလိုလူကနေလေနနာချီချင်အော်ကြီးတန်တွေပြန်လွင့်သွားပါတော့တယ်။အနောက်ရောက်ချက်ဝတ်တန်စာတွေဝစ်စင်ပြီးအနောက်ရောက်မျက်နှာဖုံးတွေတက်ဆင်ထားတဲ့လက်နက်ကင်တစုဟာလေအခန်းထဲမှာပြေးလွှားရင်းရံကားပစ်ခတ်နေကြတာပါ။ဖီယက်ထိုဝေါဆမ်ဆိုတဲ့လူတယောက်သူ့ရဲ့ရုံငတ်အောက်စပွဲမှာပုံနေရင်အခန်းတစ်ဖက်ထဲကသူ့ရဲ့လှုပ်ဖော်ကင်ဘတ်တွေရဲ့ကူပါကဲပါအော်ဟစ်တန်တွေကိုဘာမှမတတ်နိုင်ပဲနားစွန့်နေရပါတယ်။ သူတို့တိုင်းလေဘာလို့လို့ဘာကြံရပိုင်းမသိပဲအသားတွေတစစတုံးနေအောင်ကြောက်နေပါလေဘဲဖွဲ့တွေကဘာကြောင့်ငါတို့ကိုလာတိုက်ရတယ်လဲငါတို့ကိုဘလို့ရှာတွေးသွားတယ်လဲဆိုတော့ဘေးကွန်တွေဟာလေခေါင်းတွေကိုတန်းစီပြီးဝင်လာပါတော့တယ် ဒီအဖ <dı> ြစ်ပြက <t songs> <st> ်တ like like so ွေမတိုင်ခင်လေးမှာ피아ထိုဝယ်ဆန်ဟာတခြားဝန်ထမ်းတွေနဲ့အတူကန်တေးမှာညနေစာကိုစားခဲ့ပါသေးတယ်။အားလုံးပဲစကားပြောနေရင်းစားတောက်နေတော့လက်နက်ကင်ထားတဲ့အဖွဲ့တဖွဲ့ဟာအခန်းလေးကိုဝင်လာကြပြီးအခန်းထဲကအခြေအနေကိုအကဲခတ်နေကြပါသေးတယ်။အဲ့ဒီအချိန်မှာတိတ်မပညာရှင်တစ်ယောက်ကစပွဲကနေထပြီးဘာကူညီပေးရမလဲလို့ကြိုးစိုးစကားဆိုပါတယ်။အဲ့ဒီအချိန်ကစားပြီးလူသက်ပွဲကြီးစားထင်းမာတော့တယ် မတည့်ရနေတဲ့တနတ်ခိုင်တွေကတယောက်ကလက်ထဲကတနတ်နဲ့မီးလာတဲ့သိမ်မပညာရှင်ရဲ့ခေါင်းကိုချိန်ပြီးမောင်းဆွဲလိုက်ပါလေ။ကျန်တဲ့နှစ်ယောက်ကလည်းတခံလုံးကိုဆက်တနတ်နဲ့ဆွဲမှွေလိုက်ပါတော့တယ်။တနတ်ကြီးစံတွေဟာအခန်းထဲမှာကြောက်စရာကောင်းလောက်အောင်ပလူပြံဝဲသွားကြပါလေ။ပြေးတဲ့သူတွေဟာလည်းဝရုံသုံးကားပြေးကြပြီးကြီထီးမှန်သွားတဲ့သူတွေကလည်းလဲကျကျမ်းရိုက်ခဲ့ပါရယ်။ပီယာထိုဝါဆန်လဲထိတ်ထိတ်ပြပြနဲ့သမင်းစားဆောင်ရဲ့ကက်လျက်အခန်းထဲပြေးဝင်လိုက်ရပါလေ။အဲ့ဒီအခန်းကနေသူ့ရဲ့ရုံငန်းကိုဝယ်ပြီးတကားကိုတောက်ခတ်ထားလိုက်ကအလုံစပွဲအောင်မှဝင်ရောက်ပုန်းခိုလိုက်ပါရယ်။ သူကအချိန်တရော်ကြားတဲ့အထိတနက်တံတွေကိုကြားနေရဆဲဖြစ်ပြီးအော်တံတွေလည်းပဲ့တင်နေပြန့်လွှင့်နေဆဲပါစပွဲအောင်မှာတနုံကြီးနဲ့ပုံနေတဲ့ဖီယတ်ထဝါဆန်ဟာဒီအတိုင်းထိုင်ကြောက်နေလိုကတော့မကြခင်အကြမ်းဖက်သမားတွေဟာသူ့အခန်းထဲဝင်လာပြီးပြစ်တက်သွားမှတည်ကြပါရတယ်။ဒါကြောင့်သူကိုယ်သူပြန်ထိန်လိုက်ပြီးကြောက်စိတ်ကိုထိန်ချုပ်ခါ၎င်းဘက်ကိုတွွားသွားလိုက်ပါရတယ်။ အရီနာမှာတော့သူဟာဒကားကိုဖွင့်ပြီးအခန်းထဲကနေတိတိထွက်သွားခဲ့ပါဗျ။ဇင်းကျန်လည်းတရှောက်မှာတော့အကြီးဘောအချက်ပေးပြီးကမိ့လိုက်လင်းလိုက်နဲ့အချက်ပြလိုနေပါဗျ။အခန်းနဲ့ရမှာတော့လေလူတွေပြန်ဝဲသွားနေတနက်ကြီးစံအရေးတွေဟာတဖြဖြနဲ့ပေါ်ပေါက်နေပါဗျ။ဒီလိုနဲ့ခဏကြာမှာတော့ site 22ဟာလုံအောက်ကိုတိတ်ဆိတ်သွားပါဗျ။တနက်တန်တွေလည်းရက်သွားပြီးအော်သန်တွေအားလုံးလည်းရက်သွားပါဗျ။ Petholosan ဟာအတက်ကိုခပ်ပြင်းပြင်းလေးတစ်ချိုက်ရှူလိုက်ပြီးအခန်းတစ်ခုတွေကိုဝင်သွားလိုက်ပါဗျ။ ဒါပေမဲ့လေကြောက်ကြောက်နဲ့ပြေးလာတယ်ဆိုတော့ကန့်ဆိုးခြင်းတော့သူပြေးလာတဲ့လမ်းကအဆောင်နဲ့ကိုပိုးရောက်သွားတဲ့လမ်းကြောင်းဖြစ်နေပါတယ်တကယ်ထွက်ပေါက်ဟာတခြားတစ်ဖက်မှာပါဒါပေမဲ့ထွက်ပေါက်ကအကျံဖတ်သမားတွေတောင်းကြံနေတာကြောင့်ဖီယထိုလောဆန်ဟာမတွားရည်ခဲ့ပါဘူးဒါကြောင့်ပဲသူဟာမတရက်လိုက်ပြီးအဝစ်စားပေါ်မှာပြန်ကျဲနေတဲ့မြေမှုတ်တွေကိုခါထုတ်လိုက်ပါတယ်အဲ့ဒီအချိန်မှာအရေးပေါ်အချက်ပြမီးမှိတ်သွားတာကြောင့်တခန်းလုံးမောင်မဲသွားပါတော့တယ် ပီအထိုဝဆန်ဟာလက်ကိုရှေးထုတ်ဆန်းရင်ဆက်လျှောက်လိုက်တာအေးဆက်နှမောင်းနေတဲ့အခန်းတွေဘက်ကိုရောက်ရှိသွားခဲ့ပါတယ်။ဒီလိုနဲ့ဆန်တဝဝဆက်လျှောက်နေတော့မှပဲအချက်ပြမီတွေပြန်ပြီးလင်းလာခဲ့ပါတယ်။ပီအထိုဝဆန်လည်းအခန်းရဲ့အနေထားကိုတစ်ချက်ဟွေပြီးအ깨ခတ်တဲ့အခါမှာတော့အခန်းတောင်မှာမတည့်ရနေတဲ့အ내ရောင်ဝတ်စုံအပြေဝတ်ထားတဲ့စစ်သားတရာကိုတွားပြီးတွေ့လိုက်ရပါတယ်။ နောက်ပြီးအဲဒီစစ်တာဟာလုံးဝမလောက်ပဲကြောက်ရွတ်တရွလိုယက်နေတာပါစစ်တာကိုရုတ်တရက်တွေးလိုက်ရတော့ဖီယာထဝါဆန်ဟာမျက်လုံးတွေဖြူသွားပြီးသူ့ရဲ့နှလုံးခုန်သံတော့ပြန်ချောက်အောင်ကြောက်စိတ်ဝင်လာခဲ့ပါတယ်သူကသာကြောက်နေပေမဲ့စစ်တာကတော့သူ့ကိုတန်းတန်းနေတော့မချိန်မဲမလှုပ်မယက်ပဲယက်နေစေပါအဲဒီအချိန်မှာပဲအချက်ပြမိဟာပြန်ပြီးပိတ်သွားတာကြောင့်သူဟာဒီနေရာကနေခြေတင်တုတ်တွေပြေးလာခဲ့ပါတယ်ပြေးလာရင်လည်းသူ့ရဲ့ကောက်မော်မှာကြီးစန်းတွေဖြတ်ပြေးသွားကြပါတယ်သူလည်းပိုးကြောက်လာပြီးပြေးတဲ့အချိန်ကိုတတ်ပြီးမြင်ပြီးပြေးလိုက်ပါတယ် အဲ့ဒီအချိန်မှာပဲမြေဟာပြန်လည်လာတာကြောင့်နောက်ကြည့်လိုက်တော့စစ်သားတွေတော်တော်များများကသူ့ရဲ့အနာကိုပြေးလိုက်လာကြတာကိုတွေ့လိုက်ရပါရဲ့ဖီယက်ထဝါဆန်ပြေးနေတဲ့လမ်းကြောင်းကထွက်ပေါက်နဲ့ဆက်နေမဖြစ်တာကြောင့်အပြင်းကိုမရောက်ပဲမြေရောက်ဆင်းမဲ့လှေကားကိုရောက်ပြီးလှေကားအတိုင်းဆင်းလိုက်ရပါရဲ့ဒီလိုနဲ့လှေကားဆုံသွားလို့မြေရောက်ခန်းကိုရောက်တော့နောက်ထပ်ပြေးစရာမြေမရှိတော့ပါဘူးတကားတစ်ချက်သားတွေ့ရပါရဲ့ဒါကြောင့်ဒီတကားကိုဖွင့်ဖို့ကုတ်ဆွဲထည့်လိုက်တဲ့အခါမှာကတ်ဟာအောက်ကိုကျသွားပါသေးတယ်ဒါပေမဲ့လည်းကံကောင်းရင်တော့ကတ်ကိုကောက်နေတော့သူ့ရဲ့ခေါင်းတက်တက်ကိုကြီးစံတရောက်ဖြတ်သွားခဲ့ပါရဲ့ဟုတ်တယ်ဗျတီတီလေးလွတ်သွားခဲ့တာပါ အရေးကြီးတာကတမီးတံကားကိုတော့ဖောက်ဝင်သွားနိုင်လောက်အောင်အပြင်းမာတယ်ခေါငှို့ကမှန်လို့ကတော့ပွဲချင်းပြီးသားရှိပါတယ်ဖိယထုတ်တော်ဆန်လဲကတ်ကိုအပေါက်ထဲအမြန်ထိုးထည့်လိုက်ပြီးပွင့်လာတဲ့တံကားကနေအခန်းတွေကိုအမြန်ဆုံးပြေးဝင်သွားလိုက်ပြီးအထဲရောက်တာနဲ့တံကားကိုချက်ချင်းပြန်ပိတ်လိုက်ပါတယ်တံကားရဲ့ပြင်ပမှာတူမြင်လိုက်ရတာကတော့သူ့ကိုတတ်ဖို့ပြေးလိုက်လာတဲ့စစ်သားတယောက်ပဲဖြစ်ပါတယ် သူဟာအခန်းထဲမှာအချက်ပြမိလင်းနေတာကြောင့်အခန်းရဲ့အနေအထားကိုတခြားအကဲခတ်ကြည့်လိုက်ပါရတယ်။ဒီအခန်းကပရင်းပေါက်လည်းမရှိပါဘူး။အလုံးပိတ်ထားတဲ့အခန်းတစ်ခန်းဖြစ်ပြီးအဲ့ဒီအခန်းကနေပြည့်ထွက်ချင်းတခြားလည်းမရှိပဲသူ့ဝင်လာတဲ့အပေါက်ကနေပြန်ထွက်ရပါလိမ့်မယ်။အင်းဒါဝိမဲ့တခုထော့ရှိရဗျ။ဒီအခန်းရဲ့အလက်တက်တွေမှာသူကံကောင်းစွာပဲတွေးလိုက်ရတာကသူ့ရဲ့ဘက်ကိုလှည့်နေတဲ့ SCB 9000ပဲဖြစ်ပါတယ်။ဒီအဆောင်မှာထူးဆန်းတဲ့ SCB 9000ရှိနေတယ်ဆိုတာသိပြီးမှပဲအခန်းမှလည်းဆိုတာ PT 2000တယောက်တခါမှလည်းမကြဘူးတို့ SCB 9000ဆိုတာဘလို့သရေမျိုးလဲဆိုတာမသိရပါဘူး။ ဒါပေမဲ့ဒီကနေ့မှာတော့ဖီယတိုဝဆန်ဟာအခန်းတခန်းထဲမှာ SCB 900တောင်းနဲ့မျက်နှာချင်းဆုံလိုက်ရပါပြီ။ဒီ SCB 900ကတော့စစ်ရုပ်တရုံနဲ့တူပြီးအခန်းရဲ့အလဲမှာဂျိုးနဲ့ခါကိုချပြီးထိမ့်သိမ့်ထားတာကိုတွေ့ရပါဗျ။အဲဒီအချိန်မှာပဲအခန်းရဲ့အပြင်ကနေအခန်းတကားကိုထူရိုက်ဖွင့်တဲ့အတန်းတွေကိုလည်းကြားလိုက်ရပါတယ်။အခန်းတကားကိုဖိန်ဖို့စူးစမ်းနေတာသိကြပါဗျ။တကားတာပွင့်သွားရင်ဖီယတိုဝဆန်ရဲ့ဘဝဟာဒီအခန်းထဲမှာပဲဇသိမ့်သွားတော့မှာသိကြပါဗျ။ ဟာငါပါဆက်လို့ရမလဲဆိုတာကိုစဉ်းစားရင်ပဲ SCB 9000ကိုကြောင်ကြည့်နေမိပါရဲ။ငါဘာတွေဆုံးရှုံးရမလဲလို့ပြန်ပြောတဲ့အခါမှာတော့မင်းရဲ့အသက်ပေါ်လို့ပြောတဲ့အကောင့်ထဲမှာအလိုလိုချလိုက်ရပါရဲ။ဒါကြောင့်ပဲဖီယတ်ဒိုဝယ်ဆန်ဟာတခြားရွေးချယ်စရာမရှိတာကြောင့်ဂျိုးနဲ့ဆွဲထားတဲ့ SCB 9000ကိုဖြုတ်ယူလိုက်ပါရဲ။ဝစ်ဆန်ကအတောလေးကို၄တာကိုလည်းခန်းစားလိုက်ရပါရဲ။ဟုတ်ပါရဲတကယ်တော့ SCB 9000ဆိုတာစရယဝစ်ဆန်တစ်ခုမှဖီယတ်ဒိုဝယ်ဆန်သိလိုက်ရပါပြီ။ဒီဝယ်ဆန်နဲ့ပတ်သက်ပြီးလှုပ်ဖို့အကင်းပက်တွေပြောပြတာကတော့သူတီးထားတာတွေဟာကောလာဟာလာမယ့်အခုမှပြီးသွားပါရဲ။ Fiat Toro ဆန်အတ like so so ွက so ် SCB 9000အကြောင်ကြောင့်ကြာကြာစဉ်းစားချိန်မရပါဘူး။မကြခင်တကားပွင့်သွားတော့မှာပါ။ဒါကြောင့်ချိန်ဆွဲထားတဲ့ SCB 9000ကိုဆွဲဖြုတ်ပြီးခန္ဓာကိုယ်မှာဝစ်စင်နေတဲ့အခါမှာတော့သူ့ရဲ့ခန္ဓာကိုယ်နဲ့ကွက်တိဖြစ်အောင်ဝစ်စုံကအလိုလိုညှိယူလိုက်တယ်လို့ခန်းစားလိုက်ရပါတယ်။အဲဒီနောက်သူ့ရဲ့ဒဂုလုံးဟာလည်းချက်ထုပ်သွားပြီးဒဂုလုံးမှာဆက်တခုခုနဲ့အတင်းညှိထားတယ်လို့ခန်းစားရပြီးဝစ်စုံနေလူကကွက်တိဖြစ်သွားခဲ့ပါတယ်။ SCB 9000နဲ့ Fiat Toro ဆန်ရဲ့ခန္ဓာကိုယ်တသားတည်းဂျာသွားခဲ့ပါတော့တယ်။ အဲ့ဒီနောက်ဒီဝစ်ဆုံဟာလေဝင်းပက်လေအစွန်းကနေခေါင်းမော့ကိုတစ်ဖြည်းဖြည်းချင်းဖုံးသွားပြီးခေါင်းတစ်ခုလုံးကိုလည်းဖုံးသွားခဲ့ပါတယ်။나ဂျင်လုံလို့អော်နေတဲ့ဖိယထိုဝယ်ဆန်ရဲ့အတန်လည်းဝစ်ဆုံထဲမှာပြောက်ခွေသွားပါတော့တယ်။အဲ့ဒီအချိန်မှာအခန်းတကားကြီးပွင့်သွားပြီးစစ်သားနှစ်ယောက်ဝင်လာကြပါတယ်။လက်နှိုက်သမီးနဲ့အခန်းထဲကိုထိုးကြည့်ပြီးဖိယထိုဝယ်ဆန်ကိုလိုက်ရှာကြပါတယ်။ဒါပေမဲ့အခန်းထဲမှာလူတစ်ယောက်မှရှိမနေပါဘူး။အခန်းထဲမှာသူတို့နှစ်ယောက်ကလွယ်လို့တခြားဘုသူမှမရှိတာကြောင့်အခန်း내ကိုသေချာစစ်ဆေးကြည့်တော့လည်းပျောက်သွားလို့ရအောင်အခန်းရဲ့နေရန်တွေဟာတကားမရှိပြန်ပါဘူး။ ဒီအချိန်မဲဟာဒီကောင်ဗေပြောက်သွားတယ်လေဆိုပြီးတချက်အော်ဒံကြားလိုက်ရပါတယ်။အဲ့ဒီအချိန်မှာ피에တိုဝေါလ်ဆန်ကတော့ခန္ဓာကိုယ်ပေါ်ကဝစ်စုံကြောင်းလေးလံချက်ထုတ်ပြီးအသက်ရှူချက်တောင်းဖြစ်နေပါဗျ။ဟုတ်ပါတယ်။သူဗေကူမှာမတော့သေးပါဘူး။အခုအချိန်ထီလဲသူဟာအခန်းရဲ့အလယ်မှာရပ်နေစေပါ။သူရဲပပတ်လဲမှာလဲတနက်ကင်ထားတဲ့စစ်သားတွေကသူ့ကိုလိုက်ရှာနေကြပါတယ်။အဲ့ဒီအချိန်မဲသူဟာအပြစ်ခံရတော့မှအထင်းနဲ့မျိုးလုံးမှိတ်ထားပြီးမြေတန်ကထွက်မလာတာကြောင်းမျိုးလုံးပြန်ဖွင့်ပြီးအကဲခတ်လိုက်ပါတည်တယ်။ဒါကြောင့်ခုဒီငါကူမပြည့်သေးကြလဲဆိုပြီးတွေးရင်အောင်အန်အော်နေပါဗျ။ နောက်ပြီးစစ်သားတွေကလည်းသူ့ရဲ့အနားကနေဖြတ်သွားဖြတ်လာလောက်ပြီးသူ့ကိုရှာနေကြပါတယ်။ခုနကလူပဲပြောက်သွားတယ်ဆိုပြီးတည့်ရအောက်ကအော်လိုက်ပြန်ပါတယ်။ဒီတော်မှာပီယတ်ထိုဝါဆန်ဟာစစ်သားတွေကသူ့ကိုမတွေ့ရသေးတာဟာသူတည်သွားတာဖြစ်မယ်လို့တွေးလိုက်ပြန်ပြီးသူ့ရဲ့ခန္ဓာကိုယ်ကိုလှုပ်ရှားကြည့်တော့လေလက်ကိုလေမျက်နှာရှိမှဟွေယမ်းကြည့်လိုက်ပါတယ်။ဒါပေမဲ့သူကမတည်သေးပဲအသက်ရှင်နေသေးဆိုတာထေချာသွားခဲ့ပါတယ်။သူ့ကိုအကြံဖတ်သမားတွေမတွေ့ရတာကလည်းအံ့ဩစရာကောင်းလို့နေပါတယ်။ ဒါကြောင့်မလို့ तू ဟာပိုပြီးတေကြသွားအောင်စေတားတယောက်ရဲ့အနာကိုတွားပြီးလက်ဝေးရံပြလိုက်ပါ रे ။ဒါပေမဲ့စေတားကဘာမှမသိပါဘူး။ဟုတ်ပါတယ်။ဒီတော့ तू ဝေထားတဲ့ဝစ်စုံကြောင့်သူ့ကိုလူတွေမမြင်ရတာကို तू ကောင်းကောင်းသဘောပေါက်သွားပါတော့ रे ။ဒါကြောင့်ပဲသူ့ကိုမမြင်ရဘူးလို့သိလိုက်တာနဲ့ရောက်လာတဲ့အကြံဖက်ကောင်တွေဟာဘဲအဖွဲ့စည်းကလည်းဆိုတာသိရအောင်လက်မောင်းကဒစိုက်ကိုကြီးတဲ့အခါမှာလေဇီတာ919ဆိုတဲ့စက္ကလုံကိုတွေ့ရပါ रे ။ဒီနံမည်ကို तू တခါမှမကြားဘူးပါဘူး။ ဒါကြောင့်မယ့်အဲ့ဒီစစ်သားတွေဟာ SCV Foundation ကိုလှူချမ်းကျင်ကြတဲ့အဖွဲ့စည်းတွေကပဲဖြစ်ရမယ်လို့ခံပမ်းလိုက်ပါတယ်။ဖီယတ်ထိုဝဲလ်ဆန်ဟာဘသူကားမှသူ့ကိုမမြင်တာကြောင့်အခန်းထဲကနေအေးစစပဲထွက်လာခဲ့ပါတယ်။ဒီလိုနဲ့သူဟာအပြင်ရောက်တော့ဝှထားတဲ့ဝစ်ဆောင်ရဲ့အသားမကြတိတာကြောင့်ကြမ်းမြေပေါ်ကိုလဲကျသွားခဲ့ပါတယ်။သူလဲကျသွားတဲ့အတန်ကိုအခန်းထဲကစစ်သားတွေကြားသွားပြီးမှလူကိုယ်တော့မတွေ့ရပါဘူး။ နောက်ပြီးဖီယတ်ထဝဲဆန်ပြန်တတိရလာတော့သူ့ဝေထားတဲ့ဝစ်ဆုံကသူ့ကိုအကြမနာအောင်ခြေဘောထဲချမ်းမြံကိုကတ်ထားစေခဲ့ပြီးသူ့ကိုထိမ့်ပေးခဲ့တာကြောင့်ခန္နာကူကချမ်းမြံကိုထိကံဒီအနေထားနဲ့ရက်နေတာကိုလည်းတတိထားမိလိုက်ပါရယ်ဖီယတ်ထဝဲဆန်ဟာလဲလူးလူအနေထားကနေပြန်မတက်ရက်လိုက်ပြီး site 22ရဲ့အဆောင်လေးကိုလှည့်ပတ်စစ်ဆေးခဲ့ပါရယ်အဲဒီနောက်သူမြင်လိုက်ရတာကတော့အခန်းထဲမှာအသက်ခန္ဓာရဲ့လူတွေရဲ့အလောင်းတွေပြန်ကျဲနေတာပါအခန်းတိုင်းကခေါင်းတွေကိုအပစ်ခံထားရတာကြောင့်တတိစစတတ်ဖြစ်ဖို့ရည်ရွယ်ထားကြတာသိရပါရယ် အရင်ကဖျက်ထုတ်အောင်ဆဟဒီထွက်ပေါက်ကနေစောင့်နေကြတဲ့စစ်သားနှစ်ယောက်ရဲ့ရှိမှာပဲထွက်လာခဲ့ပါရယ်။ဒါပေမဲ့မထွက်ခင်လေးမှာသူ့ဝယ်ထားတဲ့ SCB 9000အချောင်းကိုပို့ပြီးနားလည်အောင်စမ်းတက်ခဲ့ပါရယ်။အဲ့ဒါကတော့လူကမမြင်ရပါမိမဲ့သူ့ရဲ့ခြေတံကိုစစ်သားတွေကြားနိုင်သလားဆိုတာပါ။ဒါပေမဲ့သူလမ်းလျှောက်လာတဲ့ခြေတံကိုစစ်သားတွေမကြားပါဘူး။ပို့ပြီးတေးကြအောင်ချစ်တာကိုကြမ်းမြန်နဲ့စောင့်ကြည့်မိမဲ့လည်းစစ်သားတွေမကြားပါဘူး။ဒါကြောင့်ခြေတံတွေကြားမှမပူရတော့ဘူးပေါ့။ အင်းအဲ့ဒီ notes ပီယာတိုရဆန်ဟာစစ်သားနှစ်ယောက်ရှေ့ကိုရောက်လာပြီးနောက်တဲ့စံတပ်မှုတခုကိုလောက်ခဲ့ပါဗျ။အဲ့ဒါကတော့သူ့ကိုလူတွေမြင်လဲမမြင်ရသူ့ရဲ့အတန်ကိုမကြောက်ရဘူးဆိုတော့လူတွေကိုသူ့ထိချင်ဘလို့နေမလဲဆိုတာပါ။ဒါကြောင့်သူကကိုပြဝစ်စုံနဲ့စစ်သားတယောက်ကိုတွန်းကြည့်တဲ့ခါမှာတော့စစ်သားကရွှေ့သွားခဲ့ပါဗျ။နောက်တယောက်ကိုတရောင်နဲ့တွတ်လိုက်တော့လေစစ်သားဟာရှိုင်းကျသွားခဲ့ပါဗျ။အဲ့ဒီမှာသူတို့တွေမမြင်ရတဲ့အရာတစ်ခုသူတို့အနာရောက်နေပြီဆိုတာကိုသတိထားမိခဲ့ပါဗျ။ဒီအချိန်မှာပဲ SCB 905ပီယာတိုဝေါဆန်ကိုထိမ်းချုပ်လိုက်ပြီးစစ်သားနှစ်ယောက်ကိုအဲ့ဒီမှာပဲတပစ်လိုက်ပါဗျ။ အဲ့ဒီကနေဖျားတိုးဝဆန်ထွက်သွားခဲ့ပြီး site 22ရဲ့အပြင်ကိုရောက်ရှိလာခဲ့ပါတယ်။သူရဲ့လက်တွေချီတော့ကြီးတော့လေသူရဲ့ခနာကူပေါ်မှာ SCP 9000ရှိနေစေပါ။အဲ့ဒီအချိန်မှပဲဝစ်ဆုံနယ်ကအပြရန်အလင်းနဲ့ဖြာထွက်လာပြီးနားလေရခတ်တဲ့တင်ဂီတာတွေပေါ်ပေါက်လာခဲ့ပါတယ်။ဒီတင်ဂီတာများစွာတွေကတချို့ကိုသူဖတ်တတ်ပြီးမြဲဘာပြောကျင်တယ်လဲဆိုတော့နားမလဲပါဘူး။ အဲ့ဒ <im> ီနောက်တော့ဖီယားဒိုဝယ်ဆန်ဟာအဲ့ဒီကနေပဲတဲခန္ဓာရယာကိုဖြတ်ပြီးအနည်းဆုံးမှရှိတဲ့ SCP Foundation စကန်တစ်ခုစီကိုမှန်းစာပြီးရှောင်းလန်းလာပါတယ်အနည်းဆုံးစကန်ကိုရောက်တော့မှသူ့ဝဲထားတဲ့ဝစ်စုံတွေကနေပြန်ထွက်နိုင်မဲ့နီးလန်ကိုသိရမှာပါဖီယားဒိုဝယ်ဆန်ဟာသူ့ရဲ့ခန္ဓာကိုဘာတွေလို့အပ်တယ်လဲဆိုတာကိုအုံနောက်ကသူ့ကိုတိုက်ရိုက်ပြောနေတယ်လို့မျိုးလဲခန်းစားရပါတယ်ဥပမာရေတက်လို့အင်းအုံနောက်ကမင်းရေးဆာနေပြီလို့တရေပေးပါတယ်ဝစ်စုံတွေမှာသူမြင်နေရတဲ့စာတွေဟာသူ့ရဲ့ခန္ဓာကိုကျမ်းမာရေးအခြေအနေကိုပြောပြနေမှန်ဒီတော့မှသူသဘောပေါက်သွားခဲ့ပါတယ် နောက်ပြီးတော့ဒီဝစ်ဆုံကပဲသူရဲ့ခန္ဓာကိုယ်ကလိုအပ်တဲ့အာဟာရဓာတ်တွေကိုဖြည့်တင်းပေးပါတယ်ထူးထူးဆန်းဆန်းတူငငငယ်ကဘောလုံးကစားခဲ့လို့မတော်တဆဖြစ်သွားပြီးနာသွားခဲ့တဲ့ဒူးထိုင်ရာဟာလေ SCB 9000ကတစ်ခါတည်းကုသပေးလိုက်ပါသေးတယ်။ဒီလိုနဲ့ဖီတိုရဆန်ဟာဆက်လျှောက်လာရင်နောက်ဆုံးမှာတော့ foundation scan တစ်ခုကိုရောက်လာခဲ့ပါရဲ့အားလုံးပဲ scan နဲ့ဝင်တော့တက္ကံလုံးထူးထူးဆန်းဆန်းတိတ်ဆိတ်လွန်နေပြီးပစ္စည်းတွေလည်းဖုန်တွေတင်းနေကကြည့်တဲ့အခါမှာတော့ scan ဟာလူမနေတော့တာနှင်းနဲ့ခြီးပြီးလို့ယူဆရပါတယ်။ ဒါကြောင့်မလို့ဒီစကန်ဟောင်းကြီးတဲ့ကိုပီအေတိုဝါဆန်ဟာရှောက်သွားခဲ့ပြီးဆက်တွေ့အခမ်းကိုသွားခဲ့က SCB Foundation ဌာနချုပ်ကိုတရင်ပုတ်ပုတ်စူးစားခဲ့ပါရဲဆက်ကိုဖြ่นလိုက်ပြီးနယေကက်တီဗီကိုသူဖြ่นကြည့်လိုက်ပါရဲအဲ့ဒီအချိန်မှာပဲမြင်လိုက်ရတဲ့မြင်ကွင်းຈောက်ပီအေတိုဝါဆန်တယောက်ဗဇာအဟောင်းသာဖြစ်သွားခဲ့ပါရဲကဘာကြီးစစ်ဖြစ်နေပြီလို့ကြော်ညာတဲ့တရင်ကိုကြည့်လိုက်ရတာကြောင့်မစစ်ပွဲကတော့လူသားတွေနဲ့မကောင်ဆိုว่าจะတိုက်ခိုက်တဲ့စစ်ပွဲပဲဖြစ်ပါရဲ ဒီဖြစ <im> ်ပြက်သွားတဲ့စစ်ပွဲလေးအလုံးဟာလေသူထွက်လာခဲ့တဲ့ site 22မှာဖြစ်ပြက်သွားတဲ့အဖြစ်မျိုးတခြား SCB စခန်းတွေမှာလည်းဖြစ်ပြက်သွားခဲ့ပုံရပါတယ်။ပြီးတော့အဲ့ဒီစခန်းတွေမှာထိမ့်သိမ်းထားတဲ့ SCB ဒေရရေလဲလွတ်သွားခဲ့ပြီးလူတွေကိုပြန်လည်တိုက်ခိုက်နေကြတာဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တဲ့ Peter Watson နဲ့ SCB 900ရေအကြောင်းလေးကတော့ဒီညမှာပဲအဆုံးသတ်လိုက်ပါတယ်။နောက်ထပ်အဆီဇန်တွေကိုကျွန်တော်ညနေမှာဆက်လက်ပြီးအပိုင်းနောက်ထပ်အနည်းငယ်တင်ဆက်ပေးသွားအောင်မှာဖြစ်လို့တော့ရောက်ကြည့်ရှုအားပေးကြဖို့လဲတောင်းဆိုလိုက်ပါတယ်။ နောက်ပြည့်ဒီကုပြဝစ်ဆုံး SCB 900နဲ့ပတ်သက်ပြီးပြည်သက်တို့အနေနဲ့လည်းထင်မြင်ယူဆချက်လေးတွေရှိမယ်ဆိုရင် comment มาပါဝင်ဆွေးနွေးပေးကြဖို့တောင်းဆိုရင်ဒီကနေ့စီစဉ်လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်